ဆရာဆင်ဖြူကျုံးအောင်သိရင်ကိုစေးရိုးဝိထုတူပေါင်းချုပ်စာအုပ်မှမုတ်တုံးနှင့်ထွန်တန်တချောင်းဆိုတဲ့အကြောင်းအရာလေးကိုဖတ်ပြပေးမှဖြစ်ပါတယ်။မုတ်တုံးနှင့်ထွန်တန်တချောင်းနေသားသဖြင့်လေတော်တခွင်တပြင်းလုံးမှာတောက်ပနေပေတယ်။မိုးသူမျောလျင်မိုးသားဖြူဖြူများဟာမြောက်အရက်သို့ပြေးလွှားနေတယ်။လေသည်ဖြူးယုံမျှသာဖြူး၍နေရောင်ဖြင့်ရှုံးလက်နေသောကောက်ပင်များမှာညီညာသည်ဆိုယုံကလေးဥညွတ်ငိုက်နေကြလေတယ်။စိုက်သက်ရင်သောကောက်ပင်များကစိမ့်နေအစိမ့်ရောင်သည်နေရောင်ဝယ်ဝင့်မှောင်နေတယ်။စိုက်ပြီးကာစားကောက်ပင်များကဝါတယ်။နေကြီးဝယ်ထွေးနုသောကောက်နုဝါများကဝင်းလက်နေကလေတော်တခွင်တပြင်းလုံး၌အစိမ့်နှင့်အဝါသည်ကွက်ပြောက်နေလေတယ်။ဟဲဒီအမီးကြီးကလည်းဟာတယန်းယန်းနဲ့နွားမီးတစ်ချက်ရမ်းလိုက်တိုင်းကိုစေးရိုးဤမျက်နာသို့ရွှန့်ဆက်များလာဆင်းနေခတ်လိုက်ရမ်းလိုက်သောနွားမီးမူလနေရာသို့ပြန်လာလျင်ကိုစေးရိုးဤမျက်နာနှင့်ယင်ဘက်ကိုရွှန့်ဆက်များထိမှန်ပြန်နေကိုစေးရိုးဤအထက်ပိုင်း၌မဲသောရွှန့်ရည်များကအနက်ပြောက်အနက်စင်းအမဲစင်းအမဲပွင့်တွေထင်နေလေတယ်ရေနှင့်ထိတွေ့ကလေးလေးမှန်မှန်ယုံရတယ်ဆွဲရသောဝန်ကရေနူးနေသောမြေကိုခွဲဖြတ်ယုံမျှတာဖြစ်တယ်ထို့ကြောင့်နွားနှစ်ကောင်မှာစမြုပ်အပြံမင်မပြတ်ကြပေနွားတွေကစမြုပ်ကလေးတစ်ခက်ခက်အမိကလေးရန်ငါရန်ငါဖြစ်မမောမပန်းသွားနေနိုင်သလောက်ကိုစေးရိုးမှပင်ပန်းလှတယ်နွားနှစ်ကောင်ဤအမိမှဆင်သောရွှွန်များသည်ယင်ဘက်နှင့်လေပင်စသည်များကိုသာပေးချမ်းစေသည်မဟုတ်တခါတရံမြက်ခမ်းအဆက်သို့ရောက်လာတယ်တခါတလေမျက်လုံးထဲသို့ဝင်လာသောအခါ၌အောင့်သက်သက်ဆူဝါးဝါးနှင့်မျက်လုံးကိုမှိတ်ထားလိုက်ရလေတယ်ဟဲဒီအမိကြီးကလည်းဟာတယန်းယန်းနဲ့ကိုစေးရိုးကမျက်လုံးကိုမှိတ်ထားရင်မှန်လေတယ်မှန်သာမှန်နေရပေမဲ့ထိုခဏ၌သူသည်နွားနှစ်ကောင်ကိုထိမ့်သိမ့်နိုင်ခြင်းမရှိနွားနှစ်ကောင်ဆွဲသွားသည့်နောက်သို့သာမေး၍လိုက်ပါလာရတယ်သို့စဉ်တွင်ထွန်ရေးအဆက်တိုင်းအဆက်တိုင်း၌ဖဲ့မိခွဲမိခြင်းမရှိပဲတင်း၍ချော်၍ခံနေခဲ့သောရေအောက်ကဂုံးတစ်ခုကိုထွန်သွားဦးဖြင့်တဲ့တဲ့မတ်မတ်သွားထိုးမိလေတယ်အကြော့သားအမော့သားဆွဲယုံလာသောနွားနှစ်ကောင်မှာရုတ်တရက်အမာခံနှင့်တွေ့သဖြင့်တွန့်ငနေဖြစ်သွားရာခွေးလိမ်မှဆွဲခေါ်ရာသို့ပါလာရသောမျက်မမြင်ဒုက္ခိတနှင့်ဘာမျှမချသောကိုစေးရိုးမှာမျိုးတကြီးနှင့်ထွန်တုံးနှင့်ဝင်တိုက်မိလေတယ်။ဦးအဲမျက်လုံးနဲ့ရှုံစင်သောဝေဒနာဟာလွင့်စင်ပြေးပြောက်သွားတော့တယ်။မျိုးတကြီးဆိုသည်မှာအယိုးကဲသောအစိတ်အပိုင်းဖြစ်တယ်။ရေကလည်းစိုးနေပြန်သေးတယ်။တို့ကြောင့်အသေးခိုက်အောင်နာလှတယ်။တိုက်မိရာနေရာမှာလဲထွန်တုံးပင်မဟုတ်ပြန်ချေ။ထွန်တုံးကိုဖောက်၍အပြင်သို့လက်သုံးလုံးခန့်ထွက်နေသောထွန်သံအမီးဖြင့်စောင့်မိခြင်းဖြစ်တယ်။ထွန်တုံးကမှချောသေးတယ်ပြောင်သေးတယ်ထွန်တန်အမီးပိုင်းမှာအနားများစွာနေထက်နေသောကြောင့်ပို၍နာတယ်သွေးဆုလာအောင်ပြင်းထန်တယ်အေးသူကနာကျင်နေတော့လဲနွားနှစ်ကောင်ကနားမလဲချေကျိုးမတင်မဲ့နဲ့ရက်လင်ကြောခွဲမှတစ်ခုကိုသာတည်သောကြောင့်ခြေလမ်းမပြတ်ဆက်ဆွဲနေကြတယ်ကိုစေးရိုးမှမချိမဆန့်အတန်ကြီးဖြစ်ညီးတွားရင်ထွန်တုံးဤနောက်မှထော့ချိုးထော့ချိုးဖြင့်လိုက်ပါလာရလေတဲ့ဟင်းနင်တို့အမိတွေတော့လာနော်ဟင်းအန်ကြီးချိန်၍မန်စင်တွင်ထွန်ချောင်းဤအဆက်အနာကိုမှတ်သောမှတ်တိုင်တတိုင်းဤဘေးသို့ရောက်လာသောကြောင့်မှတ်တိုင်ကိုဆွဲနှုတ်၍ထွန်သံပေါ်သို့ကန့်လန့်တင်ထားလိုက်ရသေးတယ်ထွန်သံနှစ်ချောင်းပေါ်၌အထစ်ကလေးများလှုပ်ထားသဖြင့်မှတ်တိုင်များရှော့မကြပေမှတ်တိုင်မှာထွန်ချောင်းဤအဆက်ကိုခြေထဲမှာမမြင်ရသောကြောင့်စိုက်ထူထားရသောလူခါခန့်အမြင့်ရှိသည့်တိုင်များဖြစ်တယ်။ထွန်ချောင်းတစ်ချောင်းနှင့်တစ်ချောင်းအကြားတွင်တုံးစာမျှသာကွာရာထွန်ချောင်းနှစ်ချောင်းဤကြားသို့ဝင်လာတိုင်းမှတ်တိုင်ဟောင်းများကိုတွေ့တယ်။ထွန်ချောင်းနှစ်ချောင်းကြားသို့ဝင်လျင်ဝင်ချင်းတတိုင်တွေ့၍ရှေ့ကသင်းသို့ရောက်ခါနီး၌တတိုင်တွေ့ရပြန်တယ်။ကိုစေးရိုးသည်ထိုမှတ်တိုင်များကိုကြည့်၍ထွန်ချောင်းဖြောက်အောင်မောင်းရတယ်။ခွဲချောင်းအဟောင်းတွေကနှုတ်လာခဲ့သောမှတ်တိုင်များကိုခွဲချောင်းအစ်စ်ခွဲသောအခါဝင်ဝင်ချင်းတတိုင်းကသင်းနာသို့ရောက်ခါနီး၌တတိုင်းစိုက်ပစ်ခဲ့ရပြန်တယ်။
อีนี่พี่มาแต่งเลี้ยงมาทอนดามอเจ้าไล่ช่วงนี้เปลี่ยนเสียงไล่ไปเจ้ามาแต่งเต็มพี่ไล่ไปเจ้ามาแต่งห้องพี่ไล่เอาไว้มาแต่งพี่ไล่อะทอนมาแต่งพี่ไล่พี่แต่ในยาเลนี่ไปเลยหนูไม่รู้ละฮะน้อฮึฮึท่านนี่กูพี่เอาไหมเกิดอ๋อน้อหน้ากามาป้ามาอภิมศีดอเลยอันนี้น้าไหนมาเมื่อเสียหูยดีน้อหน้ากาวนาเลี้ยงศีดอจ้า กูเสียอยู่กับอาบาเดียอันเจียวมันเชื่อมันยังไม่ส่งดีมีใครจะเอาอีอัตวันมาแต่งหน้าตัวเจ้าลาตาพี่มาแต่งหัวสวยนุ่งเลยยาเลยทั้งยังเนี่ยเป็นแล้วเว็บดูดีอ่ะทอนตัวไหนนี่จะพิลาโดผสมซาเป็นยังกูเชื่อพี่ทุ่งชาเลยเดปีเล่นปีเจนทองไก่มามาอยู่ทองดองกูจะเดินเชื่อตัวยึกกับปีเลยยาเลยเลยลูกต้องกูกูเสียวเสียว อภิเอลวาลูไลยาตาพี่อนาดีโจตัวเลยลูโมโมตัวเชื่อเลยมอมอเนี่ยเชื่อตัวเหนียวจีเชื่อตัวยาเส้นน้องโมตาโกมีอะไรโมตาพยาพยาอีตีบ้าเวยานี่ตัวพี่พี่นี่ตัวเข็นนะตีบ้าเป็นไหนโมลีสอดไรนอนนี่ตัวยานุยังเก่าตาเนี่ยนาตายังเก่าเป็นยาซาดีรู้จังอโมบ้าพี่ตัวยาลีเลยตัวโตกูเสียอยู่อีสิเทนัยแต่ส่งตะคู่หา ลูนี่ตลูกข้างสามีเลยบ้าบ้าเลยอาคารไอหมูจีเลียนายแต่เล่าเล่าแต่ย้อยว่าเล่าช้าหนีเลยท้องเนี่ยท้องธรรมะมีอะไรกูมีไหนเนี่ยเช่นนี้หมูท้องธรรมะรู้เนปาลาชีเลยเช่นเจ้าเป็นเลยกูเสียอยู่อีเช่นนายหาเจ็บไปแล้วเลิกว่าด้วยนายแต่เห็นเห็นแต่เห็นเห็นเมาเนี่ยแต่ผิวเย่ท้องยัดตัวด้วยเป็นเน่าเนี่ยเลยแต่เห็นท่านนายเลยท้องธรรมะรู้อีอ๋อหมอปีจีมีอะไรกูมีอะไร ทำไมปู่ดูเลยปารียาเล่าดูซาดีเพ่ทอดูทอดูทอดูสิเลยเลยเลยเว้ยมีกูอุ้มยัดดีเนี่ยปู่ดูก็ยังส่งธรรมะน้าชี้เจ้ามีกูดูดีหน่วยเล่นเชื่อเว้ยเว้ยจำยัดดีมีเจ็ดสันดีทับยาอีสิบปงทับปงตาเลียนจำบุษีอีอีดีกูเป็นสยามมันมีหูสูงาเลยธรรมารู้มาต้องจ้ากูนั่นนักกะผู้ท้าเลยนับตั้งนี้ตัวบ้ามีกูดู น้าชี้เจ้าจะเช็คกูตาต้องสวยใจทุกเจ้ามูยอย่างเลยมีกูหน่วยมีดีเก้าเป็นมีบ่อนเป็นพี่วีละกันอัตตุเล่นใจวีละกันมิวจ้าเลยมีกูลายานี่ยามาติดข้างด้วยมาพี่เต้เต็มเนี่ยจามาลาเลยมูยลอยานี่ยามาพี่เต้เช็คกูตาชูหน่วยกันเอามีกูอยู่ตัวกินเส้นนี่ไปเลยท่าที่เป็นกูเสียอยู่อีเช่นด้วยมาหาเจ็บไปเวลา อาคารไอหมูเต็มแต่ดีเนี่ยเนี่ยช่วงเย็นนี้ตัวเต็มแต่ยังกูเลยจ้าอย่างเลยเนี่ยยี่ตัวอีเต็มแต่กูเลยจ้าไหนเนี่ยเต็มแต่ยังดีปูแต่เลยป่าวีมาแต่เลยป่าวเองก็น่าทำวีก้าวโนอาแต่ป่าตะลุอ๋อนั่นลูน่าจะอาแต่ยังเลยป่าวเองไปเลยฉันนี่ตัวก็ทุกอาแต่ยมยูกูเลยมาจ้าอย่างไปก้าวเป็นกูเลยตัวแต่งาลุยวีเลยเป็นจีมาเต็มเลยก้าวเป็นเนี่ยช่วงเดียร์เลยเรียนยูสอดีก็ลุยวีอันยันดีเลยเช่นนี่เลยอันมา มาหมูอาลงดอกยามยามาคารายเนี่ยมาดูดอกจังโอเซโยมาฮาดีฮาดาคันซานียาเจนพี่เต้ตะคุกุลูนี่เรลูเทียเจนพี่ไปเลยเอ้เลรีเล่มาไปจ่ายดีบ่าวโอเซโยก็มีบาดาพยอนี่มีเลยเลกว่ามีตัวเล่นจีเลยป่าวเองเจนสีเลกว่ามีมาทองดองมาไปตีไปอาชูมาใส่เส อาชูมาใส่ยันเปลี่ยนเส้นเส้นเนี่ยอาชูมาไปลูไปเข็มยาดาพิจารีอาชูตัวเล็กกว่ามีมาแต่มันเปลี่ยนอันปีไหนเชี่ยพี่ตัวท้าดีเชี่ยพี่ตัวเล็กกว่าดีจีมาตัวพลาสติกยาจีพี่จริงจริงยังพงน้าท้าดูเปลี่ยนเลยเนี่ยอาชูเล็กกว่ามีตัวก็ค่อยก้าวหน้าเก่งจมยาพิจารีเชี่ยตัวท้าเก็บไปลูไม่ใช่ตัวพี่ยังเอามีเนี่ยงาจีวงบูตะเขาตะลีเป็นเจ้าหนี้เลยอาชูมามู ใส่เวก้าอาลงปีบีตัวต่อมาไปตีอาเป้เจ้าสุดต่อโยกินจุดเวมาใส่ยาตีต่อจังทีกูเสียอยู่มาฮาที่ฮาตาพิตาสั่นเลยวีทอนี่ยาเลยโอ้ยตีหมอพิตาทอนอีนักกะไลนี่ยาไปเลยเพื่อเจ้าไปยังทอนเจ้าหน้าเจ้าจ้าสีเพื่อเจ้าอาหาวเนตุทอนอู้เวนลาเลยกูเสียอยู่กะมาแต่งงูนกปีทอนตามหมอพิจเจเนยันหน้ามูมียาอาทัดเลบเวอี
ချုံနန်းကလေးတွင် ပန်းများဝေနေပေတယ်။ ဟင်းရံပွင့်လေလား ရေကံမိုးပန်းတွေလား မှုန်တီ၍မကွဲပြား ပြက်ခနဲနီသောအရာတစ်ခု ချုံကြားမှထွက်လာပေတယ်။ ကိုစေးရိုးကမျက်တောင်ခတ်၍ကြည့်မိတယ်။ ထိုအရာဤနောက်မှာလဲ မဲမဲအရာများ နီနီအရာများကို ဆက်၍မြင်ရပြန်လေတယ်။ ဟာ! ဥပုံနေပါကလား ဟ! ကိုစေးရိုးမှာ ထိတ်လန့်တကြား ရေရွတ်မိလေတယ်။ မှန်ပေ၏, ဒီနေ့မှာ တော်သလင်းလာပြီနေဖြစ်လေတယ်။ ချုံကြားမှာ ဥစွာထွက်ပေါ်လာသောအရာမှာ မိမတယောက်၏ဥကောင်းမော်တွင်တင်ထားသော စွန်အုပ်ဖြစ်တယ်။ ထိုအနီဤနောက်မှာ အုပ်ဆောင်အနက်အုပ်ထားသောလင်ပန်း အနီအုပ်ထားသောလင်ပန်းများနှင့် စွန်အုပ်အနက်စသည်တို့ပါဝင်တယ်။ စွန်အုပ်ဆိုသည်မှာ တထုချိုင် စသည်ထဲ့သူစရာပစ္စည်းများမပေါ်ပေါက်မီက သုံးစွဲအားထားခဲ့ရသော ထမင်းဟင်းနှင့် အချားသောစားတောက်ဖွဲရများထဲ့သောအလုံးပိတ်သည့်တောင်းဖြစ်တယ်။နှီးဖြစ်ရက်လောက်ခါရေလုံးသည့်အထိတစ်ဆေးဖြစ်တုပ်၍တရိုးကင်ထားသည်။အောက်ဆုံးကိုယ်ထဲမှာကြီးမား၍စံတပြီချက်ခန့်များဝင်နေ။ကိုယ်ထဲဤအထက်၌စောက်နှက်သောအံကြီးရှိ၍၎င်းအပေါ်ကစောက်တင်၍ငယ်သောအံကလေးများရှိကစေဒီကဲ့သို့အထက်သို့သေးငယ်သွားတယ်။ထိတ်ဆုံးကလုံးသော အဖုံးကလေးထက်ဆင့်ထားပေတယ်။အုပ်ဆောင်မှာအပေါ်ရှူး၍အောက်ကားသောအုပ်စရာတစ်မျိုးဖြစ်တယ်။ထိတ်၌သစ်သားလက်ကင်ကလေးတက်ထားတယ်။ကိုယ်တည်းကိုနှီးဖြစ်ပြုတ်လုပ်တယ်။နှီးဖြစ်ရက်လုံရ၌စကားတစ်ပွဲအပေါက်များပါသည်လည်းရှိ၍မပါပဲပိတ်စိတ်နေသည်များလည်းရှိတယ်။တုတ်လင်းရာတွင်မူသစ်ဆေးသာဖြစ်၍အနီရောင်နှင့်အနက်ရောင်သာကွဲပြားတယ်။ထို့အုပ်ဆောင်များ၏အောက်ခံ၌ စွန်းစသည်ဟင်းစသည်နှင့်အခြားပစ္စည်းများထည့်သောအရာမှာလင်ပန်းလည်းရှိတယ်ရက်ခွက်လည်းရှိတယ်လင်ပန်းမှာကြေးလင်ပန်းနှင့်ကြွေရီတုတ်သောတန်လင်ပန်းတို့ဖြစ်ပေတယ်ကြွေရီတုတ်သောတန်လင်ပန်းများမှာအချို့သည်အနားဆောက်၍အချို့သည်အနားပြေတယ်ရက်ခွက်ကသစ်သားသည်ဒုတထွားခန့်ရှိသောသစ်သားပြားကြီးကိုပါးနိုင်သည်၍ပါးအောင်စောက်ဖော်၍ထွင်းပြီးသရိုးကင်ထားပေတယ်။ အယောင်မှာအားလုံးအနီကြီးဖြစ်ပေတယ်။ဤအရာအားလုံးမှာဖျားသွားကြောင်းတက်ရရင်သာသုံးဆွဲကြတယ်။စွန်းတော်ကြီးပေါင်းဆိုလျင်သူတို့ပါ၏။စွန်းလုံးဆိုလျင်သူတို့ရှိကဥပုပ်ဆောင်တီလာယူရရင်လေသူတို့ကိုသာသုံးဆွဲရတယ်။အယောင်အားလုံးသည်အနက်နှင့်အနီသာဖြစ်ကာနေကြီး၌လက်နေပေမဲ့ကိုစေးရိုး၏မှုန်တီသောမျက်လုံးများကရုတ်တရက်မခွဲခြားနိုင်ပေ။အိုပြီကော လေသမားအိုကြီး၏တီမွဲသောမျက်လုံးအစုံမှာအတော်ကလေးနီးလာမှဘာရဲ့ဟူ၍ခွဲခြားနိုင်တော့တယ်။အထက်ပိုင်းမှအနီအနက်များသည်အုပ်ဆောင်ဟူ၍၎င်းစွန်းအုပ်ဟူ၍၎င်းဖြူဖြူနီးနီးပြပြဝါဝါစိမ့်စိမ့်နှင့်ပျောက်တော့ကြားတားများမှအင်းကြီးလုံးကြီးနှင့်ထမိန်များပဲလို့ကိုစေးရိုးကသိလာရလေတယ်။အော်ဥပုံနေပါလား။ ဥပုပ်နှင့်ဖြစ်ကြောင်းတတိယလာသောလေသမားအိုကြီးမှာဝမ်းနေသလိုလိုဖြစ်သွားတယ်။ညက်သောတီလာကိုကျင့်သုံးပါမည်ဟူ၍ရဟန်းတော်ရှေ၌တတိခံယူကာတီလာဆောင်ထင်းကြမဲ့သူများ၏စိတ်နှလုံးသည်မိမိထက်လဲစင်ကြယ်အင်းငိမ့်ပေလိမ့်မည်ဟုဆက်လက်တွေးတောမိသောအခါရှင်နေ၌နင့်လာရလေတယ်။ရှေကသွားသောယောက်ျားများသည် ဝိပဿနာကျင့်စဉ်တရက်ကိုဆွေးနွေးသွားကြတယ်။အင်းငါမှနွားတွေနဲ့ဆွေးနွေးရတာကတော့နင့်အမေနင့်နှမပါကလား။ယောက်ျားအုပ်ဤနောက်မှာမိန်းမများသည်လဲဝိပဿနာကိစ္စကိုပင်ပြောသွားကြတယ်။အတန်အောအောကြီးတစ်ခုကမေခန့်ရဲ့တိုင်းပြည်ထဲမှာမပြစ်ခတ်ကြတော့ဘူး။မတတ်ကြတော့ဘူးဆိုတဲ့ငြင်းချမ်းရေးကိုတော့တလောက်လိုလားနေကြရင်မီးဆက်တပါတောက်လောင်နေတဲ့ ဒီခန္ဓာကောင်းကြီးငြင်းချမ်းရေးကိုတာပြီးလိုချင်ရမှာပေါ့အေးရဲ့တတ်မှတ်လိုလားရမှာပေါ့နောက်အတန်တစ်ခုကဟုတ်ကဲ့အမကျွဲပြည်တွင်ငြင်းချမ်းရေးကိုလိုချင်သလိုကိုတွင်ငြင်းချမ်းရေးရအောင်လဲအချိန်ရတိုင်းအားထုတ်ပါတယ်အမကျွဲရဲ့အခြားအတန်တစ်ခုကဝင်၍ထောက်ခံပြန်သည်မှာပြည်တွင်ငြင်းချမ်းရေးအတွက်ဆွေးနွေးနေတော့မှာတော်တော်ကလေးအေးချမ်းနေသလိုကျုပ်လဲမအောင်မြင်မပေါက်ရောက်သေးပေမဲ့အားထုတ်
多家瑞一多大呗，多大瑞瓜多大呗，多也好月，撇别的。这人得面的，这撇撇围多里的。嗯哼，嘿，嗯哼。过山有的不是个，这嘿嘿毛里多嘞，谁家咯？五宝大面闹多来多嘞，五宝大面他，吃两多多两多撇，五宝这也多，谁家要多嘞？五宝这也多奶。 地拉有没多面，阿这边要是你家那边，地拉北面报告，地下好面报告面个，抓拉着么么家那边。娘嫂那苦查查个，你也听个里瑞，这苦是检查别的，你个听，你也听这苦是检查到娘嫂那苦个，你也得撇。地下好面报告个，这乌地，地拉北面报告个，这乌地后院，路北的个。 就点地里念家嘞，地拉白土个五不生，地下好土个大门里啦。华润皮多讲，江南大门里面嘞，土大门里面的，这点得不准，得把家五不生也难好言，地下上面家家也嘞，伢到阿皮，土大门里一，这三个，头边那一个，过年期啥的，五不生啥的面个，最怕把玩下边的。 他妈妈后来那八龙哈，过人，他们那瑞吉啦，五生五不生瑞吉贝啦，不是大哥，谁问啥你家里嘞？五宝是一见面哈，五百个面月，千元百五，是内差别的。见面某人，他来一照片，一路查到，他照片的七十多岁嘞，是一个上楼妈妈，那七十多岁到，片面嘛，伊是一见面某人。 单月一路查到片面去的，单月对联，单月阿段门外边一段的，图片面的水月边月没有去，图像五宝是一只苦老妈妈，那七大岁的，阿面板的七，阿内板的七，阿面板内要家瑞吉些的，包的住地的住，路基瑞吉些的多，阿苏来包完的，路爱瑞吉得来苏你的。 路爱路来哟，路基把小内到阿苏来包完的。阿错的，这也给啥个水暖内家嘞？阿错阿苏个，来张牙张，阿错个，穿上一张呢，里面喏阿等来塞的，隔日也一张。阿错么，年轻的路爱白马个，这多多这嗡嗡。过山有的，路来呢路爱面，小内到阿苏的苏一闹八人，问他来的。 没嘛，不一得吧？咱进来多卡，阿臭不提谁你家嘞？阿臭么？万一不是个表你家嘞？那怕可里得有了，别把嘛阿等拉的撇，来进来米嘞，那怕不敢得吃菜。大路边，大路，不是有个阿呀爸呀，那啥来的？谁也来怕说了，大车马爷，啥路刚来的？前头可里啥家话哦？没嘛等，这等你阿住。 不敢得彻底，路后太多小老板呢。不敢的，这勒么得勒多偏僻呢。过山又成小了嘞，大路边大路大路，过山又个，他们啥的路，这手机哪有累来哩嘞？啥个嘞？啥里边的么？哎呀，大稀烂嘞！么家把车，他的么，东的东的，阿等么别别，人哪哪都小了嘞。么我伢跟他到，勒么伊勒得么，谁俩哪个？ 几秒片没能力的，可是有个墨迹来的，阿达超市就跑我都要撇的，谁让么把我导演，你带没干来没？阿没有个，就你到阿单片，么老么来说嘞，可是有个咯，是把的撇些，么把的撇些，来些些多多，慢慢飘飘，个有么差话呗？啥个来啥的呢？哪有个，得吃吃，不吃吃，土顿来里的。 这个咯，谁人拿的不让那么好啦？闹出来，阿干阿兰面拉杂的嘞，谁来？啥边？米姐，这亚啥哦？好拍片，可老帮偷偷，他的毛啥的面，阿干阿兰面，这皮皮先多嘞。不然得嘞，别见你皮皮，没事么闹没？我不是这把呢，他们的这把的，结果是成员要死拉里的。 地拉有家要安票，我不是那他们的太米脸，谁走马路都要个说我嘞。
没嘛名的，种种田园，特别可里瑞西偏差的，老家名家么，啊，处种种田园，啊，处上种田啊，然后起家里的。啊哈，给给，可着家，我不信啊，俺们是里的，这一转来，可着咱的，哦哦，转转米多的，过些有个嘞，俺们也趁那么家昂，啊比一路个着的。哦，嘎达。 哦，嘎达，哦，嘎达，嘎一个，不是一个，么那个，大把多大？哈，你没个乱的，现在妈妈，过些有嘛？可老少个没多大片，太冷说也有没来的，这边那边先把锅子送到口边，变成说像那的路，那真说看了眼的。哎，不要不要，过些有的，这满边的都。 猫脸来家里长，吃苦嘛，特地表面来的，谁的？阿维多，别乱离开的。暖的讲的，阿天没压的片，所以见的路，所以你给家的。嘛，带女来，穿片你看下的一段，有来你没有讲的。吃苦，闹松穿多的片，你多呀，暖的讲，没压么个，阿天熊来的片，穿单的片就远，过些有一千八个。 冲开那上面边，路个这么点的多，里边头加压间撇撇的。你那带手把个啦嘿？你当我瞄来的嘞？多多没在撇撇，咪咪个，谁撇个啥你咪的么好把啦？哎嘞，我个嘛，好么好白个？过些有个暖的讲我，娘帮我都水点边，冲我娘面水都水拉边的。 冲单棉嘛，但没收呗，被一包泡皮收一台嘞。这长久多多卡，查得的皮，老远没压呗。苏格里的长呢，老泥巴嘞。多亚人来人来，苏少没稀奇，没稀灵，第六杯泥压着了，没泥巴。就多多冲单我地边的，冲浓一的泡泡嘛，来来龙看，脱了昂水来卡。 看看到一贴的贴过，贴远，特别别来里的。贴他到一贴个，从农内菜里头讲，暖水到一卡，就没穿内边。从那人我边边到一卡，一片板一多些泥样边样的，都他到小锅边飘下来。边人就地把嘛穿单个，特别下边的。都是人，日当的看下，各些有一些个乱多的。 乱多的，将我养妈嘞，我不是也太软，可着是啊，可着啥个，送俺们送难到给啥撇的，人吃过，原来身上面的可难为，老为人牛吃过，大体多里的，内部的么，对穿棉的，过些有个娘们我体育，娘是撇对撇的，下面多长，对多少你没得，下面为么，过些有个，哪的没听。 现在个阿哪个，现在就那么的哪嘞？不打不打，七八年呢，我个大三七多，培养些苦个里边，没有下老昂，培养将干，五百岁也难为到，秘密不挖出，难道阿哪个，大下了他不愿哪嘞？多讲嘞，对些片路里头，娘子庙个大，真浓浓年纪那个，岁岁年年纪，你多美丽嘞！ 哦，还要些苦力了。俺没够嘛，包个啦。虽然先票中昂等于，过些有位土著帮助啥欧嘛，冇得种呢，冲淡的场所的江洋里，今年也冇会比手米批发嘞。